အရာလာကျင်တဲ့သူဖြစ်တဲ့အတွက်ဒီမှာသူတို့လှုပ်ထားတဲ့ဇက်ရုပ်ထဲမှာဝင်မမလားဆိုတော့သူကအမောက်စိုးရင်လုံးပဲဈေးတယ်ဟိုကလာတယ်ဆိုတော့အဲ့ character ညာအမေရှီကထမင်းဟောင်းလေးတောင်းတယ်အပေါ်အင်ကြီးရေအကောင်ဆိုတော့မမေရုပ်တန်းမှာကိုယ်တိုင်လိုက်ယူထားတာအဲ့လိုဆော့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 ဟောင်းလေးတွေကအဲ့လိုလိုက်ယူအကောင်လုံး make up ညူတွေလိမ့်အဲ့လိုမျိုးလိမ့်ပြီးတော့အမလုံးဝအမနောက်တစ်ယောက်ဖြစ်သွားတဲ့ဥစ္စာတွေအမသူတို့ကအဲ့ဒါလင်းလင်းတို့တူတူတို့သွားပြတာမထက်ကတော့ဒါလှုပ်ထားပြီဆိုတော့မှသူတို့ကဟိုဘက်မှာဆ ्याम မတွေကအုံအုံဆိုပြီးတော့စီစဉ်ကြတော့တာအမအဲ့လိုမျိုးကိုကအရင်လှုပ်တာအဲ့ဒါတွေအကုန်လုံးအာဒီထဲမှာအမပုံမှန်ဆိုမြင်နေကြဟာလေးနဲ့လည်းအဲနည်းနည်း꿰တာလေးပါတယ်အဲဒီထဲမှာဆိုအမစီပေါ့နော်ပကံမှာဟိုတဲပစီလေးရောင်းရတဲ့အမ main character နေပါတယ်မာရူတီနင်းတို့တွေမိသားစုလိုက်အာပကံမှာနေကြပေါ့နော်တယောက်မှာအာလောက်ကတစ်ခုချင်းစီစီနဲ့ဥစ္စာတွေပြီးတော့အဲ့လိုပုံစံမျိုးရှိတဲ့အခါကျတော့အာမာရူအရင်နဲ့မမြင်ဘူးတဲ့ဟာလေးလည်းမြင်ရမယ်မြင်နေကြတဲ့ဟာလေးလည်းမြင်ရမယ်ပြီးရင်မာရူအရင်ကြည့်ထားခဲ့တဲ့တော့ကတော့တော်တော်ကောင်းတယ်ပေါ့နော်အခုတော့ဘလို့အခုချိန်မှာတော့ဘလို့ feeling နဲ့ဘလို့ပြန်လာမလဲမသိဘူးဟုတ်ဒီကားလေးကလည်းပေါ့မယ်ဆိုပြီးတော့ပြောကြတာဆိုတော့ဒီကားလေးကတော့အင်းပေါ့နော်ဟိုပေါ့ရင်တော့အကောင်ဆုံးပဲပေါ့နော်အရင်တော့ကြည့်တော့တော့ကိုရီးယားတော့အားရတယ်သဘောကျတယ်အဲပျော်ခဲရတယ်ပေါ့နော်အခုဒီသူတို့နည်းနည်း edit လုပ်တာတွေပါရှိတယ်ဆိုတဲ့အခါကျတော့ဘယ်လိုဖြစ်လာမလဲဆိုရင်ဟာလေးကိုလည်းရင်ခုန်တယ်အာကုကူကောင်တခါမမြင်ဘူးတဲ့ပုံစံကြီးမြင်ရတာဆိုတော့သဘောကျတယ်တယောက်နဲ့တယောက်တည်းဆိုအဲ့လိုလင်းတို့မာတို့နဲ့ဆိုမစုံတဲ့အချိန်မှာဆိုလို့ရှိရင်အဲ့လိုချက်ချင်းပြန်တွေ့တဲ့အချိန်မှာမမတ်မီဘူးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမမတ်မီဘူးအဲ့ဒါမျိုးလေးဆိုတာတကယ်ကိုယ်အတွက်အမှတ်တရပဲဆိုတော့အာရည်လဲရည်ရမယ်အစ်စ်လဲမြင်ရမယ်လို့ထင်ပါတယ်အားလုံးဟာတာကားတိဘယ်လိုပုံစံလေးလဲဟာတာကားပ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 ဲမမဆိုင်ဟာတာကားပေါ့အဲ့လိုမျိုးဟုတ်ကားလုံးခွင်ရမှာပေါ့အဲ့လိုမျိုးရှိတာခွင်ရပါဘောနော်မမတို့ကြည့်တော့တော်တော်ခွင်ရအရှိကားတော့လည်းခွင်ရတယ်အခုကားလည်းခွင်ရတယ်အဲ့လိုမျိုးခါရလို့ခါကျညစ်သွားတာပါရှိရောမလားသူတို့နှစ်ယောက်ကဒါလို့တိပါရင်တိတ်ညစ်တာရှိဘူးအမကတော့အော်မနစ်လဲဆိုဘာလဲပြောအမကိုသူကဇက်ကားစတယ်ရဇွတ်အေးပေါ့နော်အားနေအမကအေးအမကိုအေးတဲ့ character ပဲအမကလည်းကဲအေးဆိုတော့လည်းအေးပေါ့နော်အမလည်းကဲအေးရဲ့ character ဆိုတော့လည်း character ပေါ့အဲ့ဒါဆိုအမမမအေးဟိုလေအဲ့ထဲမှာကျတော့ဟိုတူတူကကျတော့တွတ်တာပေါ့နော်အဲ့လိုဟိုနင်းနေဖြစ်တဲ့အခါကျတော့လင်းလင်းဆို character ဘယ်လိုပြန်ကတ်ကြကွာလေဟို तू ကတော့ A ရဲ့ character ပေါ့နော်ရဲ့လင်းနေတဲ့ attack ကလည်းနောက်ဆုံးတော့ A တွေလုံပြီးတော့လည်းနှစ်ယောက်ကအနေတာခွာထင်ရတယ်ဒါလည်းမပြောရဘူးကောင်မကတ်တာဆိုလားအဲ့လိုမျိုးပေါ့အာ तू ကငါးကြောင်ဒါလည်းနည်းတယ်ငါးကြောင်ဒါလည်းနည်းတယ်ဆိုတော့ तू အမြဲတမ်းပြောတကယ်ချင်းနေရာမှာပြောရပါသေးတယ်ငါဆိုဘာတော့မပြောရဘူးလို့ဆိုပြီးတော့အဲ့လိုမျိုးဆိုတာလေအဲ့တော့မဆိုရင်ဘာတော့ free to မပြောရပါဘူးအဲ့တော့မအားတော့ဘိုင်းမုတ်ကူတားလေးရိုက်တယ်ဆိုတော့အမှတ်တရပေါ့နော်မအားတော့တိတ်တော့ထွန့်တက်မနေတော့အဲ့တော့သူတို့ကဘာပြောလဲဆိုတော့ပြက်တနာကွာအားနေအမအရန်လာချင်တဲ့သူအဲအမကတော့အရန်လာချင်တဲ့သူအရန်လာချင်တဲ့သူဖြစ်တဲ့အတွက်ဒီမှာသူတို့လှုပ်ထားတဲ့ဇက်ရုပ်ထဲမှာဝင်မမလားဆိုတော့သူကအမကိုစိုးရိမ်လုံးပဲအဲ့တော့အစိုးရင်ဆုံးဖြစ်တဲ့ခါကျရင်အမသူများအောင်စိတ်နှောက်ယှက်မဖြစ်ချင်ဘူးပထမအဦးဆုံးအချိန်မှာအမဒီဥစ္စာကို meeting လုပ်တဲ့အကောင်လုံးလုပ်ပြီးရတဲ့အချိန်မှာဒီကိစ္စကိုလုပ်ပြီးဆိုတာနဲ့အမတခါတယ်အမဟိုအမအင်ကြီးစဆူဆောင်တာပေါ့နော်ဗီဒီယိုတန်းသွားတယ်ဆူတယ်ကြုံတာတွေအကုန်လိုက်ရှောက်ဝဲတယ် character နဲ့ညီပဲဥစ္စာအမမှမရှိရတဲ့အကောင်လုံးဆူတယ်အဲ့တော့ထမင်းနေဆိုလို့ရှိရင်လည်းအမေရှိရအမရအဲ့အချိန်မှာအရန်စင်းရဲတဲ့ဟိုအဲ့လိုဈေးတယ်ဟိုကလာတယ်ဆိုတော့အဲ့ character ညာအမေရှိရထမင်းဟောင်းလေးတောင်းတယ်အပေါ်အင်ကြီးရေအကောင်ဆိုတော့မမေရုပ်တန်းမှာကိုယ်တိုင်လိုက်ယူထားတာအဲ့လိုဆော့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 ဟောင်းလေးတွေကအဲ့လိုလိုက်ယူအဲ့လိုအပြဲလေးပါတဲ့ဟုတ်စားလေးလိုက်ယူအကောင်လုံး make up ညူတွေလိမ့်အဲ့လိုမျိုးလိမ့်ပြီးတော့အမလုံးဝအမနောက်တစ်ယောက်ဖြစ်သွားတဲ့ဥစ္စာတွေအမအိမ်မှာအကောင်လုံးရိုက်ထားပြီးတော့အမအဲ့လို shooting manager ရှိကိုပို့ရဲထုတ်လုပ်သူရှိကိုပို့လိုက်တော့မှသူတို့ကအဲ့ဒါလင်းလင်းတို့တူတူတို့သွားပြတာမထက်ကတော့ဒါလှုပ်ထားပြီဆိုတော့မှသူတို့ကဟိုဘက်မှာဆ ्याम မတွေကအုံအုံဆိုပြီးတော့စီစဉ်ကြတော့တာအမအဲ့လိုမျိုးကိုကအရင်လှုပ်တာအဲ့ဒါကြီးအကုန်လုံးဒါပေမဲ့အဲ့ဒီအချိန်မှာကိုတဲ့ဆ ्याम မတို့ဆ ्याम မနှစ်ယောက်ကပို့ပြီးတော့အုံးကိုပို့ပြီးလှုပ်ချတာတော့အဲ့လိုမျိုးအဲ့လိုမျိုးကိုလှုပ်ထားတာတက်ကိုသူတို့ကနှစ်ဆပို့တင်တာအဲ့လိုမျိုးရောတော့ရောမနေအတင်းကတော့ရောမနေဒါပေမဲ့အဲ့ဒါတော့အမအရင်ဆုံးလှုပ်ခဲ့တာအဲ့မမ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 မ
အာမမတ်မိဘူးလေတချို့ရေဆိုမမတ်မိဘူးမသိကြဘူးကိုကိုချင်းချင်းတော့လင်းလင်းကိုကိုတော့မမတ်မိဘူးအဲ့လိုမျိုးလင်းလင်းကလည်းလင်းလင်းကိုကိုကမတ်ကိုမမတ်မိရအဲ့လိုမျိုးအဲ့လိုမျိုးလင်းလင်းပါလှုပ်ထားမဲ့ဆိုကိုကမသိဘူးလေကိုပုံတွေကိုသူတို့ကမြင်ထားတာကိုကသူတို့လှုပ်ထားတဲ့ဥစ္စာကိုကိုကမမြင်ထားတော့ကိုဘာလှုပ်လာမဲ့ဆိုကိုသူတို့ကကြိုသိတယ်ကိုတွေကကြတော့အဲ့လိုမျိုးသူတို့ဘာလှုပ်လာမဲ့ဆိုမသိဘူးအမတော့တင်တယ်ဒါ9နှစ်တိုင်ခဲ့ပြီဆိုပေမဲ့ပြိတက်ကတော့ကြိုက်နေမယ်အမတို့4ရောက်ရဲ့ပြန်စုစည်းမှုလည်းဖြစ်တယ်အာဟိုမြင်နေအမတို့မြင်နေကြမဟုတ်တာလေးလည်းပြန်မြင်ရမယ်ဆိုတော့လေအထူးသဖြင့်ဟိုအမဟိုဆိုလို့ရှိရင်တော်တော်မမြင်ဘူးတဲ့ဟာမျိုးလေးနဲ့ပြန်မြင်ရမှာဆိုတော့လေအတူတူပဲဆင်းရဲတာ3ရောက်ကအတူတူတအိမ်တဲ့စစ်စင်းရဲရဲအာသူကမြောက်ဆောင်ရောက်နေကိုကဟိုဟာပကြီကားလေးရောက်နေဟိုတခြားပစ္စည်းလေးတို့တို့ထွားလေးရောက်နေအာလင်းကကြတော့အဲ့လိုထန်းတော့မှလားမသိဘူးအဲ့လိုမျိုးအဲ့လိုထန်းရင်ရောက်နေအဲ့လိုမျိုးအကုန်လုံးဈေးရောက်ကြတာဈေးရောက်ကြ3ရောက်စလုံးဈေးရောက်ကြမဟုတ်ဘူးလို့ရောက်နေတယ်အေးလေးဆိုတော့အဲ့တော့အမလည်းမပြောဘူးအမကတော့အဲ့မှာလည်းအေးစစ်စစ်ပေါ့နော်အဲ့လိုနည်းနည်းတော့အလှပါပြီးတော့ဖုန်းတစ်လုံးနဲ့ယူနေတာပေါ့သိရမလားအဲ့လိုမျိုးဟာလှချင်းပြီးတော့အဲ့လိုမျိုးတစ်ချိန်လုံး Facebook ပေါ့ပုံလေးတင်စင်အဲ့လိုမျိုးလေးယူခဲ့ပုံစံ character လေး